မင်္ဂလာပါခင်ဗျာမော်စီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်တညတင်ဆက်ပေးမယ့် Prologue ဇာတ်လမ်းကတော့စာရေးသူမိုးဆွေရေကမာဝါမကြောက်တဲ့တရေမဆိုတဲ့ PM Prologue ဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ရှေးအစဉ်ဆက်ကလေးကကျွန်တော်တို့ဘောဝပြပင်မိသားစုအားလုံးကကရင်လူမျိုးတွေပါကိုးကွယ်တဲ့ဘာသာကလည်းမိယိုဖလာထေရဝါဒဗုဒ္ဓဘာသာအခုကျွန်တော်တင်ပြမယ့် PM ကကျွန်တော်ရဲ့ကိုရီဇလန်လေးကိုလူသိရှင်ကြားရေးသားဖို့ကတော့အတော်လေးကိုအချိန်ယူစဉ်းစားခဲ့ရတယ်။ဘာလို့လဲဆိုတော့ဘာသာရေးရာယုံကြည်မှုတွေဖြစ်စီသွားနိုင်တယ်။ဘာမဟုတ်တဲ့ကျွန်တော်ရဲ့စာတပိုင်းကြောင့်ခုလိုဒီလိုအဖြစ်မခံနိုင်ဘူး။ခတ်တာကကျွန်တော်မျက်စိရှိမှနေဖြစ်သွားတာ။ဘာဖြစ်ဖြစ်ကျွန်တော်အမှန်တိုင်းပဲခြာရေးပြစီ။မရေးသားခင်ပထမဆုံးမေတ္တာရက်ခံနေတာကဒီဇလန်ကဘာသာရေးကိုစော်ကားပုတ်ခတ်တဲ့စာတွေနဲ့မမြင်စေပဲ။မြစ်တာတရားနဲ့သာတခြားယသတွေကိုဖော်ညွှန်းနေတဲ့အနေနဲ့သတ်မှတ်ပေးခြင်းနဲ့ဒီဇလန်ကလွန်ခဲ့တဲ့နှစ်နှစ်ခန့်2014လောက်ကတကယ့်ကိုအပြင်းမာဖြစ်ပျက်သွားခဲ့တဲ့ဖြစ်တွေပါအကြောက်တရားတွေအစကဒီလိုကျွန်တော်နာမည်ကစော်ကလိုင်းဖိုးကျွန်တော်ကကရင်လူမျိုးတယောက်နေတာကမွန်ပြည်နယ်ပေါ့မြို့နယ်ကအလဲရွာကြီးရွာလေးမှာကျွန်တော်တို့ကြီးရွာလေးကတိတ်မတိုးတက်သေးပေမဲ့ဘဲအချင်းကြီးကြီးအိမ်လေးတွေကရွာဝင်လန်းဘေးတစ်ဖက်တစ်ချက်စီမှာထမ်းမိန်တွေအုံမိန်တွေတခြားရိရပင်ကြီးနဲ့တူတူရှင်စီပြီးတော့စစ်စီရီနဲ့စီတန်းလုံးနေပြီးတော့အမဲသားတယ်တိုက်ခန်းတွေလူတွေကားတွေအိမ်တွေနဲ့ခြားစရာမြေမရှိလောက်အောင်ပြည့်ကျနေတဲ့မြို့ပြနယ်ကတော့လာလာမှမတူဘူးမြို့ပြလိုစုညံမှုမရှိဘူးလေတုကလည်းတဘာဝတိုင်းတတ်တယ်ရွာသူရွာသားတွေကလည်းကျမ်းမာရေးကောင်းတယ်အသက်တွေကတော့ရှိတယ်ဟင်းစားဆိုရင်လေကိုချံထွက်သိန်းထန်တွေကိုလက်ဆက်ဆက်စားရတော့ယောဂဗျာကင်းပြီးတော့အာဟာရပေါ်ဖြစ်တယ်။ကျွန်တော်တို့ရွာကမိန်လမ်းမကြီးနဲ့ဆိုရင်သုံးမိုင်လောက်တော့ဝေးတယ်။ရွာမှာရှိတဲ့စားတဲ့ညောင်းကအားလကကျောင်းဆိုတော့အလေတန်းထိပဲပညာသင်ခွင့်ရတယ်။ပြောရရင်တော့ရှစ်တန်းထိအဲ့ဒီကျောင်းမှာတက်လို့ရတယ်။ကျွန်တော်တို့ရွာမှာရှစ်တန်းအောင်ပြီးတော့ကိုတန်းတက်မယ်ဆိုရင်တော့ကိုရွာမှာကိုဆက်တက်ဖို့အဆင်မပြေတော့ဘူး။ဒါနဲ့ပဲကျွန်တော်ရဲ့ကျွန်တော်နဲ့တန်းတူတငယ်ချင်းနှစ်ယောက်ရဲ့ကနာနာမှာရှိတဲ့နှကြီးချောင်းရွာကိုသွားခဲ့တယ်။အဲ့ဒီရွာကမိန်လမကြီးဘေးနားမှာကရက်ရှိပြီးစံပြကြီးရွာတရွာ။ကျွန်တော်တို့အဲ့ဒီရွာကိုသွားရတဲ့ဒီကချက်ကအထက်တန်းတက်ဖို့ပါ။အဲ့ဒီရွာလေးမှာကအထက်တန်းကျောင်းရှိတယ်။အလဲတန်းဆင်ပြီးလို့ပညာဆက်တင်နေတဲ့နီးနားရွာကကျောင်းသူကျောင်းသားတွေကနှကြီးချောင်းရွာမှာပဲလာတက်ကြတယ်။ကျွန်တော်နဲ့နောက်တငယ်ချင်းနှစ်ယောက်ပေါင်းသုံးယောက်ကိုတန်းကျောင်းသားတွေရောက်နေတဲ့နှကြီးချောင်းရွာကကျွန်တော်တို့တွေအမျိုးတွေကလည်းတယောက်မှမရှိတယ်လို့အသိလည်းမရှိဘူးဒီတော့ထုံးစံတိုင်းပဲရွာတွေကဖုံးတော်ကြီးချောင်းမှာတွားနေရတယ်ကရင်လူမျိုးကျွန်တော်တို့တငယ်ချင်း၃ယောက်ပဲလားဆိုတော့လဲမဟုတ်ပြန်ဘူးကျွန်တော်အစားကပြောခဲ့တယ်လို့ဒီရွာလေးမှာလာပြီးထက်တန်းတက်ကြတဲ့တခြားကျောင်းသားတချို့လည်းရှိတယ်အခုကျွန်တော်တို့တဲကြတဲ့ဖုံးတော်ကြီးချောင်းမှာပဲလာပြီးတော့စုနေကြတာဖုံးတော်ကြီးချောင်းကစားတဲ့တိုင်းအသေးစားပဲအပြင်စင်လေးကရှေးဆန်တယ်မသိရင်လုံးဝရှေးဟောင်းကျောင်းတော်ကြီးတိုင်းပဲကျောင်းပပက်လေးမှာလည်းအရင်ရတဲ့တပင်းတွေများကြီးစိုက်ပို့ထားတယ်ဖရာရဲ့တရားကြီးကတကယ်ကိုအေးချမ်းတယ်မနဲ့ဆိုအုံမောင်းခောက်တဲ့နဲ့တူကျောင်းနဲ့တန်ဃာတော်အရှင်သူမြတ်တွေအားလုံးအာယုံဆုံးကြွချီကြတဲ့တန်နေနေလေလေဆိုရင်တော့နေဆုံးဖုံးပြီးတော့စာအန်နေကြတဲ့တန်တွေဗုဒ္ဓစာပေကျမ်းဂန်တွေကိုအကြင်ကြီးဖန်ဖန်ရွတ်စွတ်ကြက်မှတ်နေကြတာကြားရသူတွေအတွက်နားထဲမှာအိမ်မှာသွားတယ်လို့ပဲအဲဒီစာတင်တိုက်ဖုံးတော်ကြီးကျောင်းမှာနေတော့ကျွန်တော်တို့လည်းကိုနိုင်တဲ့လောက်လေးတွေလောက်အားဒါနာဝင်လုပ်ပြခဲ့တယ်ကပ္ပိယတစ်ပိုင်းကိုဖြစ်နေပြီကျောင်းနဲ့တန်ဃာတော်နေနေကကျောင်းနိုင်ဆရာတော်ဘုရားပါဝင်စာချဦးစဉ်၃ပါးဝေယဝိဇ္ဇာဦးစဉ်၂ပါးနဲ့ကိုရင်တွေက73ပါးရှိကြတယ်တိုင်းနာကိုရင်တွေကဆိုရင်တော့ကရင်ဦးစဉ်က၅ပါးရှမ်းကိုရင်၆ပါးနဲ့ဗမာကိုရင်၂ပါးရှိတယ်ဒီကျောင်းလုံးမှာဦးစင်၅ပါးရှိတယ်ပြီးတော့ကိုရင်က73ပါးပဲရှိတယ်ကျောင်းသားတွေအနေနဲ့ကကျွန်တော်တို့တန်ငယ်ချင်းကိုတန်း၃ယောက်ကကရင်တွေတခြား၈တန်း၁ယောက်၆တန်း၂ယောက်ကတော့အားလုံးပေါင်းရင်ကျောင်းသားကြီးတင်၈ယောက်ရှိတယ်ဒီလိုနဲ့ကျွန်တော်တို့တွေစာတွေကြက်လိုက်ဖုံးကျောင်းဝေယဝေစာတွေဝိုင်းကူလိုက်နဲ့ကိုတန်းတစ်နှစ်ကုန်သွားတယ်ကျောင်းတွေပိတ်တဲ့အခါအိမ်ကိုခဏပြန်ကြတယ်နောက်၁၀တန်းပြန်စားကနေတော့တဲနေကြစာတင်တိုက်ဖုံးကျောင်းကိုပြန်လာတယ်
ဆယ်တန်းဆိုတော့ကိုတန်းလို့နေလို့မရတော့ဘူးနှစ်စာကလေးကမာရသွန်အပြည့်သမားလို့ခြေကုံတုပ်ပြီးတော့စာရီလောက်ထားတယ်စာအုပ်နဲ့မျက်နှာခွာတဲ့ချိန်ကခက်ရှာရှာမှတ်မှတ်ရရပဲအဲ့ဒီတုန်းကကျွန်တော်တို့တွေဆယ်တန်းပထမလာပဲရှိသေးတာအဲ့ဒီကကြောင်ပရက်တနင်္ဂနွေနေ့ကြီးမနက်ခင်းချိန်မှာဖုန်းကြောင်အပတ်မှာကိုရင်တယုံယုံနဲ့စောင့်နေကြတော့အော်တန်တစ်ခုကိုကြားလိုက်ရတယ်အမ်ပိန်ပေါ်ကြိုင်ငါမကြည့်နဲ့ဘူးရှမ်းစကားနဲ့អော်နေတာအတန်ကចောင်းអុកကနေကြားနေရတယ်ကိုရင်နေစောင့်နေကြတဲ့နေရာကနေစာကြက်နေကြတဲ့ကျွန်တော်တင်ငွေကြီးနေတောင်းចောင်းអុកကရင်ခွဲတန်ကြီးလိုလိုအကွဲတန်ကြီးလိုလိုကိုဖြစ်နေတဲ့អော်တန်ကြီးចောင်းတသိမ့်မှွှင်းကြီးနေထားသွားတယ်ဖုန်းចောင်းអុកမှာဘသူဘာများဖြစ်လဲဆိုပြီးတော့ဆက်စုပ်ခြင်းနဲ့စိတ်နဲ့ကျွန်တော်တို့တွေအပြေတစ်ပိုင်းသွားကြည့်မိတယ်။အမလီယာကိုရင်တပါပြူးချောင်ချောင်မျိုးလုံးကြီးနဲ့တင်ကန်းလေးကလည်းဘူဒီဘက်တီနဲ့ပုံစံကလည်းအကျော်ဆွဲနေတဲ့လူတစ်ယောက်လိုမျိုး။သူ့ပုံစံကလူကောင်းတစ်ယောက်နဲ့လုံးဝမတူဘူး။မကြခင်ကမှဒီနီးနားမှာကိုရင်နေပြေးပြီးဆောင်နေကြတာ။အခုဒီလိုဖြစ်တာမြင်တော့အတော်လေးကိုအံ့ဩတယ်။အဲ့ဒီကိုရင်နားကိုတခြားကိုရင်တွေတယောက်မှမကပ်ရဘူး။ကိုရင်လေးကိုတရေပုတ်နေပြီမဟုတ်လားကျွန်တော်ကြားဘူးတလားတရေကသင်္ကန်းကြောက်တယ်တဲ့အခုတော့သင်္ကန်းဝင်တဲ့ကိုရင်ကိုတရေကပုတ်နေတာဒါကိုမျက်ဝါးထင်ထင်တွေ့လိုက်ရတယ်တခြားသူတွေပြောရင်တော့ရုံမမဟုတ်ဘူးအခုကတော့ကျွန်တော်ရိတ်စားမိလိုက်တယ်ကိုရင်ဖြစ်နေတော့သင်္ကန်းတိတ်မနိုင်သေးဘူးနဲ့တူတယ်ငယ်ကလည်းငယ်စောကလည်းစောနေတော့ထားဖြစ်တာဆိုတော့ဝင်နေနဲ့မညီတာကြောင့်လားကံလိမ့်တဲ့အချိန်နဲ့မြတိုက်ဆိုင်ပြီးဖြစ်သွားတာလားသာသဖြင့်ကျွန်တော်ခေါင်းထဲမှာအတွေးပေါင်းမြောင်များစွာချာချလိုက်လာတယ်တချို့ကိုရင်တွေကတော့ဖုန်းကြောင်းပေါ်ပြတ်တက်တယ်တချို့ကဝါကြီးတဲ့ဦးစင်းတွေကိုတော့ပင်ညာတယ်ဖြစ်ချင်တော့ကြောင်းနိုင်ဆရာတော်ဖျားကအဝေးတနေရာကိုခီးသွားတဲ့ချိန်ဒီတော့ကြံခဲ့တဲ့ဦးစင်းတွေကိုပဲအားကိုးရတယ်ဦးစင်းတွေကလည်းဒီလိုမျိုးတစ်ခါမှမကြုံဘူးတော့ဘာလို့လို့ဘာခံရမှန်းတော့မသိဘူးမကြခင်မှာဖုန်းကြောင်းတစ်ချောင်းလုံးကလူတွေရောက်လာတယ်ကျွန်တော်တို့ကြောင်းသားကပ်ပြရတွေကဗလာတောင်းတဲ့လူလေးယောက်လောက်ကတရေပုတ်နေတဲ့ကိုရင်ကိုဝိုင်းချုပ်တယ်။ဒါတော့မှပိမ့်ပိမ့်တွတ်တွတ်တသားကလေးကိုကိုရင်ကအယံယုံတာလွတ်သွားတာ။ဖုန်းကြောင်းဝေယဝေဆာလုပ်တဲ့ဦးဇင်းကြီးတပါကတရေပုတ်နေတဲ့ကိုရင်ရှိကိုတွားပြီးတော့စမိတယ်။ဟေးအခုဒီကိုရင်ရဲ့ခန္ဓာကိုယ်မှာကတ်တွင်နေတာဘာတူလဲ။ဩဇာအာဏာရှိတဲ့တန်းနဲ့လဲမေးလိုက်ရော။တစ်ဖက်ကတောင်းကျန်အော်ဟစ်နေတဲ့ကိုရင်ကခဏညင်သွားတယ်။ကြောက်စရာကောင်းလာအောင်မျက်ဆောင်ကြီးထိုးပြီးတော့လူတွေကိုလိုက်ကြည့်တယ်။ဖုန်းကြီးမေးတာကိုလုံးဝမဖြေဘူး။ပြီးတော့ထုံးစံတိုင်းပြန်ပြီးတော့တောင်းညက်နေ။ဦးစင်ကြီးကလည်းမေးမြတ်တိုင်းမေးတယ်။တုံးကုန်းလောက်မေးတော့မှတော့ဖက်ကဝင်ပူးနေတဲ့တရေကအတန်အော်ကြီးနဲ့မကြည့်နဲ့ဘူး။လုံးဝမကြည့်နဲ့ဘူး။ရှမ်းဘာသာစကားနဲ့တခွန်းပြန်ပြောပြီးတော့ခုနလိုပဲစကားဝူဝော်နဲ့ထောက်အော်တယ်။ပြီးတော့ရုန်းကန်တယ်။သူ့ရဲ့အော်တန်ကြီးကအယံကိုကြောက်စရာကောင်းတယ်။လုံးဝရင်ကောင်းတဲ့ကြီးသူပြောတာကိုဘေးကတခြားရှမ်းကိုရင်တွေကဘာသာပြန်ပြီးတယ်ဝင်ဘူးခံနေရတဲ့ကိုရင်ကရှမ်းတရေကတော့ဘာမှမသိဘူးအဲ့ဒါနဲ့ဦးစင်းကြီးကထမေးတယ်ကောင်းပြီလေဘာကိုမကြည့်နဲ့တာလဲငါတို့ဘာလုပ်ပြရမလဲအဲ့လိုမျိုးတော့လေလုံးဝပြတ်မဖြေပုံမှန်တိုင်းငြိမ်သွားလိုက်ခေါင်းဆောင်မိမဆောင်ကြီးထိုးပြီးသူ့ကိုဝိုင်းကြည့်တဲ့လူတွေကိုပြန်ပြီးတော့လိုက်ကြည့်တယ်ဦးစင်းနဲ့တပါပြီးတပါမေးကြမြညာတယ်လုံးဝမဖြစ်ဘူးအော်ပဲအော်ရာဒါနဲ့ဦးစင်းနဲ့တိုင်မြညာပြီးတော့အဲ့ဒီတရေပုတ်နေတဲ့ကိုရင်ကိုချုပ်ပြီးဖျားခန်းနဲ့ကိုခေါ်သွားတယ်မကြဘူးဦးစင်းငါးပါးကဆက်ဝိုင်းပုံတန်းတယောက်နဲ့တယောက်အသားချင်းထိနေအောင်ထိုင်နေပြီးတော့အလဲကောင်းမှတရေပုတ်နေတဲ့ကိုရင်ကိုထိထားတယ်ကိုရင်ကဦးစင်းငါးပါးလည်းရောက်တော့ကြောက်ရွံ့လို့ငြိမ့်နေအော်တော့အော်လုံးပဲဒါပေမဲ့မယုံတော့ဘူးဦးစင်းတွေကလည်းနောက်ဆုံးနေနဲ့မေတ္တာရက်ခံကြတယ်မေးကြမြညာတယ်ဒါပေမဲ့တရေကဘာမှပြန်မပြောဘူးကျွန်တော်တို့နဲ့တခြားကိုရင်တွေကဘေးကနေပွဲကြီးပြစ်တက်လုပ်တယ်အနည်းနာမှာရွှေရင်ကျော်ဆရာတယောက်ရှိတယ်လို့သိထားကြတော့အဲ့ဒီဆရာကိုကပ်ပီယာတယောက်ကိုလှုပ်ပြီးတော့တော့ပင်ခိုင်းတယ်ကန်စိုးကျင်တော်ဆရာကအနည်းနာကရွာကိုရောက်နေတယ်ဒါနဲ့ပဲဆရာစီအကျိုးအကြောင်းပြောပြတော့ဖုံးဆက်တော့ဆရာကလည်းသူ့ချက်ချင်းလာခဲ့မယ်အကြောင်းပြန်တယ်သူ့ရောက်နေတဲ့နေရာကနေဒီဖုန်းကြောင်းကိုအမြင်လာမယ်ဆိုတော့မှ 4-5 နိုင်လောက်ကြတယ်။ဦးစင်းကလည်းလက်တလောတရေအမြင်ထွက်ဖို့အတွက်စူးစမ်းနေတာ
မဟုတ်ရင်ကိုရင်လေးတို့ဆိုရင်ရတယ်ဒါနဲ့ဘလို့ပဲမေတ္တာရက်ခရက်ခံတောင်းမှလုံးမရဘူးနောက်ဆုံးမှာဦးစင်ငါဘာကဖခင်เจ้าဆောင်ကကမာဝါဆာရွက်တွေကိုတပါးစုံယူပြီးတော့ကမာဝါဆာမရွက်သေးပဲအရင်ဆုံးမေတ္တာတုတ်ကိုဆာရွက်တယ်မေတ္တာတုတ်ရွက်နေတော့မှာတရေကထားရတယ်အတန်ကပို့ပြီးတော့ကျဲတယ်လို့ပဲအာမိုက်မိုက်ပူလောင်လို့မရွက်ပါနဲ့လို့ဆိုတယ်အဲ့လိုပြောပြီးတော့ခေါင်းတွေခါရရင်နဲ့နားနဲ့ဘက်ကိုတုတ်လက်တွေနဲ့အတင်းဖိပိတ်တယ်ရှမ်းလို့ဩတယ်ဝိုင်းထားတဲ့ဦးစင်တွေကမသိဘူးလူအုပ်ထဲကကျွန်တော်တို့တောင်တရေပို့နေတဲ့ကိုရင်ဩတဲ့တန်ကြီးကြာပြီးတော့ရင်နေပန်းနေတုံးနေမကြခင်မှာဦးစင်ငါဘာကကမာဝါစာကိုစပြီးရွက်ဖတ်တယ်ပြောရမယ်ဆိုရင်တော့ကမာဝါညက်တယ်ကမာဝါလည်းစားညံရောဖရရေတရေပုနေတဲ့ကိုရင်လေးရဲ့ဥကောင်ကတဆဆက်ခါရနေပြီးတော့ငဲတဲ့ပောင်းအော်တာအဲ့ဒီအတန်ကြီးနဲ့ကိုထုထုအော်တာပထမအတန်ထက်ပို့ပြီးတော့ခြေလောင်လာတယ်လက်နှစ်ဖက်ကလည်းနားကိုတင်းတင်းဖိပိတ်ထားတယ်သူ့ရဲ့ဥကောင်ကခါရနေတာလူသားမှလည်းမဟုတ်ဘူးအရန်ကိုမြင်နေဘေးကမြင်နေရတဲ့ကျွန်တော်တို့တောင်ကြောရိုးတစ်ချောင်းမှစိတ်တက်လာတယ်လို့ခံစားလိုက်ရတယ်ဦးကောင်ကလည်းနှစ်ဆားလောက်ကြီးထွားသလားလို့ကိုယ့်ကိုထင်မိတယ်နှစ်ဖူးချောတွေကတင်းလာတယ်ကမာဝါညှက်နေကြတဲ့ဦးစင်းတွေလည်းကတရေပုနေတဲ့ကိုရင်လေးကခေါင်းကိုခါရနေတာဘလောက်မြန်တယ်လဲဆိုရင်သူ့မျက်နှာတွေက၃၄ဘက်၄ခုလောက်ကိုဖြစ်နေတာသူကတော့អော်រောអော်နေတော့မေးអော်တာអော်နေတာကိုရင်ရဲ့ကိုယ်တွေကလည်းလုံးဝမထွက်ဘူးသူဘလောက်တောင်ပူလောင်ခံစားနေရတယ်လဲဆိုရင်မျက်လုံးကမျက်ရည်တွေကတာကျိုးတဲ့စိတ်လိုမျိုးတော်ကိုထိုးစင်းနေတာအော်ဟိပီငိုရိုးတယ်အပူလောင်ခံပြီးတော့ကိုနေတာလုံးဝမထွက်ဘူးလူကတော့လူလိုက်နေတယ်နောက်ဆုံးမှာကမာဝါလေးဆုံးသွားရောချက်ချင်းငြိမ်သာသွားတယ်ပြီးတော့မကြဘူးခေါင်းပြန်ထောင်းလာတယ်ထုံးစံတိုင်းပြန်អော်တယ်ဦးစင်းနေပါဝင်ဘေးကရက်ကြည့်တဲ့ကျွန်တော်တို့တွေအားလုံးအယံကိုအံ့ဩသွားတယ်ဒီတရေကကမာဝါမကြောက်ပါလားအကြံနည်းမရတော့ဦးစင်းတပါကအဲ့ဒီကိုရင်ကတွားပြီးတော့ပြောတယ်။ကိုရင်ကိုရင်တတိထောင်းလေးတရက်နှကုံကိုရွတ်ဆန်းအခုရွတ်ကိုရင်အဲ့လိုပြောလိုက်ရောတရေပူးခံထားတဲ့ကိုရင်စီကနေတရက်နှကုံကိုတလုံးစင်းပိပိတတတိုးလိုက်ကြလိုက်နေရွတ်တာကိုကြားလိုက်ရတယ်။အဲ့ဒီမှာဦးစင်းနေရောဘေးကလူတွေပါအကုန်လုံးအံ့ဩသွားတယ်။ဘလို့တရေလဲတရေကတရက်နှကုံနဲ့ရွတ်တယ်ကမာဝါလည်းမကြောက်ဘူးနောက်ဆုံးမှဦးစင်းနေလက်လျှောက်သွားတယ်။လာမေးလို့ပြောတဲ့ရွှေညော်ဆရာကိုပဲမျှော်နေတယ်။နေဆုံးဖုံးချိန်ရောက်တော့တရေပုနေကိုရင်ကိုအဖွဲနဲ့လှည့်ချဆောင်ပြီးတော့ဆုံဖုံးကြတယ်။ကျွန်တော်တို့လည်းအလှည့်ချနဲ့ထမင်းစားကြတယ်။ဦးစင်းနေဆုံဖုံးတော့တရေပုနေကိုရင်ကလိုက်ကြည့်ပြီးတော့စကားပြောတယ်။ရှမ်းလို့ပဲ။ဗိုက်စားတယ်လို့ပြောတယ်။ဒီမှာလည်းပဲဂယုနာကြီးတဲ့ဦးစင်းကြီးတပါကထမင်းစီစံစားမလာလို့မေးတယ်။အဲ့လိုမေးလိုက်တော့ကောင်းချင်းပြတယ်။ဒါနဲ့တရေပုနေတဲ့ကိုရင်တို့ကပြောရရင်တရေတို့ထမင်းစီစံလုပ်ပြီးကျူတယ်။အဲ့လိုကျူလိုက်တော့တရေပုနေတဲ့ကိုရင်ကသူ့လက်ကြီးနဲ့ထမင်းတွေကိုအားရပါရဆုပ်ပြီးတော့တလုပ်ပြီးတလုပ်အငမ်းမရဘူးစားတယ်။ပုံသွားတော့ဦးစင်းကြီးကထမေတယ်။စားအောင်လားလို့ထမေတော့ဦးစင်းကြီးစကားကိုရှမ်းလို့ဘာသာပြန်ပြီးတော့တရေကိုပြန်ပြောပေးတယ်။အဲ့ကတရေကခေါင်းကပြားတယ်။ကြုံလဲမကြုံဘူး။ကမာဝါလည်းမကြောက်ဘူး။ပိတ်တည်ပြီးတော့ခနဲ့မိတာလည်းမဖြစ်ဘူးထမင်းလည်းတောင်းစားတယ်ဘလို့တရေပိတ်တာမျိုးလဲသူ့ရဲ့ပုံစံကလူတယောက်နဲ့ဆိုင်ရင်တလေးဆန်တစ်ကောင်နဲ့ပို့တူတယ်တရေပုနေကိုရင်ရဲ့ခြေလေးလက်တွေကကောက်ကွေးနေပြီးတော့တကူလုံးကကြော်တွေကထောင်းနေတာအတိုင်းသာမြင်နေရတယ်ဒါကိုဦးစင်းတစ်ပါးကကျောင်းသားတွေကိုပြောတယ်တရေပုနေကိုရင်ရဲ့အကျော်တွေပြော့တော့အောင်နှိမ့်နေပြီဖို့ကျောင်းသားတွေကလည်းကျောင်းကျောင်းနဲ့ဝိုင်းပြီးနှိမ့်နေတယ်အဲ့လိုလေစားနေရောကိုရင်ကငိုပြီးတော့ထောက်တယ်။နှိပ်ပြီးတဲ့ចောင်းသားတွေလည်းចောက်လန့်ပြီးနောက်ကိုပြန်ဆုပ်လာတယ်။ဒီလိုနဲ့ညနေဆောင်အချိန်ကိုရောက်လာတယ်။တရေကကိုရင်ကိုပုတ်ကနေတော့မဲမထွက်သေးဘူး။ဒီချိန်မှာပိတ်ထားတဲ့ရွှေညော်ဆရာဆိုတဲ့လူရောက်လာတယ်။သူ့ပုံစံကဥကောင်းမှာဆန်စားတွေကိုထုံလာတယ်။ဘေးလွေကြီးကယောဂီအောင်အဝိစားကတော့တာမန်လူတွေလိုပဲပစိုးနဲ့ရိုးရိုးအင်ကြီးလေးကိုဝတ်ဆင်ထားတယ်။အထူးခြားဆုံးကသူ့မျက်လုံးတွေตามันလူတွေထက်တောက်ပါနေတယ်လို့အတန်ကားလဲဩစာပြင်းနေရေရောက်ချင်းမှာဖះကိုဥတိုက်တန်ကားတော်တွေကိုဥတိုက်တယ်ပြီးတော့ဘယ်ကနေဘလို့ဖြစ်တယ်ဆိုတာစမေးတယ်ဦးစင်းကြီးတွေကလည်း
ဖြစ်ကြောင်းခုံစင်ရှင်းပြတယ်ဒီကားမဆရာဖြစ်သူကတရေပူးနေတဲ့ကိုင်ကိုလှမ်းကြည့်ပြီးအမျိုးမည်မသိတဲ့အပြုံးတစ်ချက်ပြုံးတယ်ပြီးတော့ဆရာကဦးစင်းကြီးကိုပြောတယ်အရှင်ဘုရားအခုချိန်ကအပုတ်ချိန်ဖြစ်နေပါပြီဘုရားဒါကြောင့်တပည့်တော်ဒီပယောဂကိုမနှက်ကြမှာကုသပါမယ်ဘုရားဒီတညတော့အချိန်နဲ့စောင့်ကြည့်ပြီးတော့ကိုင်ကိုချိန်ခိုင်းလိုက်ပါဘုရားအေးကိုင်တကားကြီးပြောတယ်လို့လောက်ကြမယ်မကြခင်မှာရှမ်းစကားတက်တဲ့ကိုင်လေးကိုခေါ်ပြီးတော့ဦးစင်းကြီးကတရေကိုခက်ခက်ခဲမင်းလက်တနေကုန်အော်ဟိငုံယုံနေရတာပြန်မရောပေါ့ဒီတညတော့အေးအေးဆေးအိတ်လိုက်မနှက်ကြရင်မင်းလုံချင်တာဦးစင်းတို့စူးစမ်းပြီးလုပ်ပေးမယ်အဲ့လိုဆိုပြီးတော့စကားလိမ်မှာတုံးပြီးမတင်မကြပြောတော့တရေကလည်းသဘောတူတယ်ဆိုပြီးတော့ကုန်ကြီးပြတယ်ဖြစ်ချင်တော့တရေပူးတဲ့ကိုင်ကအเจ้าကကျွန်တော်တငယ်ချင်းကပ်ပီးရတယောက်နဲ့တခဏနဲ့အိတ်ရတယ်စဉ်းစားတာကြည့်ပြတရေပူးနေတဲ့သူနဲ့တခဏနဲ့အိတ်ရတာဘသူကနောက်ကျောလုံးမှလဲနောက်မှအဲ့ဒီတငယ်ချင်းကပြောပြတယ်ငါအရန်ကြောက်တာကွာလှုပ်တော့မလှုပ်ရဘူးတညလုံးလဲဖះစားပဲရွတ်တာသူကမအိပ်ဘူးကွာမျက်လုံးစင်းစင်းကြီးနဲ့ငါကိုကြည့်နေတာငါလဲသူနဲ့မျက်နှာချင်းမဆိုင်ရလို့ကြောက်ပိတ်ထားတယ်ငါကိုဘယ်ချိန်များလဲပင်ထားညင်မလဲဆိုပြီးတော့ကြောက်လန့်နေရတာအဲ့ဒီဒုက္ခကတညလုံးပဲကွာအသက်တောင်ပြင်းပြင်းမရှူရဘူးအတူအိပ်မိတာလဲနောက်တော့ရတယ်ငါကငါဖះခန့်ရှိမှသွားရတာမှဟုတ်တည်တယ်အခုတော့ဦးစင်းကြီးတွေကငါ့ကိုတေချာစောင့်ကြည့်ဆိုပြီးအထားတာတကယ်တမ်းအကြည့်ခံရတာကငါပါကွာဆိုပြီးတော့တုံကြီးတဲ့တန်တန်ပြန်ပြောပြတယ်ဒီလိုနဲ့ဖုန်းကြောင်းကမနက်၄နာရီရှိပြီဆိုတာကိုအချက်ပုံတုံပေါင်းခေါက်ပြီးတော့တတိပေးတဲ့ညောင်ကျွန်တော်တို့တွေအိပ်ရထားလာတယ်မျက်နှာမြင်မြန်တဲ့မနက်စာမြင်မြန်စားတယ်ဘာလို့လဲဆိုတော့အထက်လန်းဆရာကြီးကကိုရင်းကိုဝင်ပူးနေတဲ့တရေကိုဘလို့ထုတ်ပေးမလဲဆိုတာသိကျင်နေတာ။ចောင်းကြီးဝင်းကျင်မှာတစ်ပင်ကြီးတွေကအုံမထားတယ်။ဘဝင်းကျင်ကအလင်းရောင်ဝိုးတော်ဝါနဲ့စိတ်ထဲမှာတိတ်မလန့်မှု။ထိုင်းမှိုင်းနေတယ်လို့ခံစားရတယ်။ဘာကုန်းမှမသိကြတဲ့တလေးဆန်နှက်ကလေးတွေကတော့တကြုံကြုံနဲ့អော်ပြီးတော့အစာတောင်းနေတယ်။ဖုန်းကြောင်းတွေကိုကျွန်တော်တို့ရောက်သွားတော့ရွှေရင်စောဆရာကြီးကဖះရှိကိုတော်တော်ကြာပရိစိတ်တယ်။သူပရိစိတ်ပြီးတော့တိတ်မကြခင်မှာဖုန်းကြောင်းသားတွေကိုပြောတယ်တရေပူနေတဲ့ကိုရင်ကိုတွားခေါ်ခဲ့ပါဘုန်းကြီးကျောင်းတစ်ခုလုံးကလူတွေကပြောကကုမဲ့နေရဖြစ်တဲ့ဖခင်ကမှအုံနေကြတယ်ကျွန်တော်ထင်တယ်ရွာတွေကလူတွေလည်းပါလောက်တယ်မကြဘူးမနေ့မနေ့ခရေကတရေပူခံနေရတဲ့ကိုရင်ကိုဗလာတန်တော်နဲ့ဘုန်းကြီးကျောင်းသားလေးလျှောက်ကချုပ်ပြီးတော့ခေါ်လာတယ်ကိုရင်ကရုံးခံပြီးပါလာတယ်ဖခင်ရှိကိုရောက်တော့ဖခင်ကျောင်းဆောင်ကိုလုံးဝမျက်နှာလုံးဝမပေးဘူးခေါင်းငုံထားတယ်ပြီးတော့မပြီးမသားစကားသံနေပြောတယ်တစ်ချိန်တည်းမှာထလန်းဆရာကြီးကခါရာတွေရွတ်ပြီးတော့ဆရာတွေကိုတိုင်တေတာတို့မန်းမှောက်တာတို့လုပ်တယ်။ပြီးတော့အမိန်တံမျိုးနဲ့ကိုရင်ရဲ့ကိုယ်ထဲမှာဝင်ပူးကပ်နေတဲ့ပရလောကသားကိုကိုရင်ခန္ဓာကိုယ်ထဲကနေထွက်မပြေးနိုင်အောင်ချုပ်ထားတယ်။အဲ့ဒီအချိန်မှာပဲတရေကပုံပြီးတောင်းကျင်လာတယ်။အော်ဟိနေင်းကနေရွှေရင်ကျော်ဆရာကြီးကိုမျက်ထောင်နဲ့ကြည့်နေကြည့်တယ်။ဆက်ခနဲ့ကောက်ထားလိုက်ပြီးတော့ဆရာကြီးစီကိုပြေးသွားတယ်။ပြီးတော့ဆရာကြီးကိုမျက်နှာလက်သီးလက်ဝါးတွေပြင်းခြေထောက်တွေတောင်းပြီးတော့ထိုကြိတ်ကန်ကြောက်တယ်ဘယောကဆရာကြီးကလည်းခေတူတော့မဟုတ်ဘူးတရေပူးခံထားတဲ့ကိုရင်ကသူ့ကိုကိုထိလက်ရောက်ရံမှုလာတာကိုတစ်ချက်မှမထီအောင်ရှောင်ပြီးတော့ကိုရင်မျက်နှာကိုသူ့ရဲ့လက်သီးလုံးကြီးတွေတုံလေးလုံးလောက်ပြထုတ်လိုက်တယ်တရေလည်းအတော့ကိုအထိနာတော်ဝင်ရတယ်နောက်မှသိလိုက်ရတာကအဲ့ဒီဆရာကြီးကမြမတိုင်းပညာလဲအတော်လေးကိုလိုက်စားထားတယ်ဆိုတယ်ဆရာကြီးလက်ဆောင်နဲ့တရေလေအတော့ကိုအထိနာသွားတယ်။ဆရာကြီးကအသင်ပါလာတဲ့ကုံရွက်တွေကိုလက်နဲ့ချပြီးတော့တရေပုန်းရဲ့ကိုင်းမြလုံးထဲကိုညှစ်ထည့်တယ်။ဘေးကလူတွေကဝိုင်းချုပ်ပေးထားတယ်။ဘာပြောကောင်းမလဲ။တရေကပူတယ်လို့ဆိုတယ်။ဘာမှလည်းမမြင်ရတော့ဘူးလို့ပြောတယ်။ဂျုံကံပြီးအောင်ငိုတယ်။နောက်တော့ဆရာကြီးကအမိန့်တန်နဲ့အောင်မမင်းကများငါ့ကိုရရဆဆမခန့်လေးစားလုပ်ချင်တယ်ဟလား။အခုချက်ချင်းပြန်ကြော့ပြီးတော့တောင်းပါစံအဲ့လိုဆိုတော့ချက်ချင်းမတရေကတနုံရင်နဲ့လက်အုပ်ချပြီးငိုရွပြီးတော့တောင်းပါနေပြီးတော့မှဆရာကြီးကမေးတယ်မင်းဘာတူလဲဘာကြောင့်ကိုရင်လေးကိုဝင်ပူးရတာလဲအဲ့လိုမျိုးတော့တရေကရှမ်းပါတာစကားနဲ့ငါကတရေမှငါမကြည့်နဲ့လို့လောက်တာဆိုပြီးတော့အတန်တနုံကြီးနဲ့ပြောတယ်ဆရာကထပ်မေးတယ်နေကဘာလို့မကြည့်နဲ့တာလဲငါကတရေမှဒီเจ้าရဲ့နောက်မှာနေတယ်ငါမှာကလေးတယောက်ရှိတယ်
ငါအဲ့အနေကငါအစာရှာသွားမလို့ခလေးကိုဖုန်းကြောင်တော့ကအိမ်သားလေးလုံးတွေကဘယ်ဘက်ဆောင်ကအိမ်သားတွေမှာထိထားခဲ့တာကိုအိမ်သားဝင်တဲ့လူကတန်းနေသွားတယ်။သူနင်းသွားလို့ငါကလေးရဲ့ခေါင်းအခုပြသွားပြီ။အဲ့ဒါမကျေနပ်ဘူး။လုံးဝမကျေနပ်ဘူး။ရင်ခွဲထန်ကြီးနဲ့ပြောတယ်။သူပြောတာကိုကျွန်တော်တို့နားလည်အောင်လို့ရှမ်းကုံလေးတစ်ပါးကဘာသာပြန်ပေးတယ်။အဲ့ဒီစကားလဲကြာရောကျွန်တော်လည်းရှူးရှူးလေးပါပေါက်ချင်လာတယ်။အိမ်သားလည်းမတော်ရဲ့ဖြစ်နေပြီ။ဘေးကဝမ်းကြီးတဲ့လူတွေလည်းတိတ်ဆိတ်နေရကနေတရှဲရှဲဖြစ်သွားတယ်။เจ้าง่าอูเซนตะบ้าก็อาล้องก็เตะเตะหนีไข่น้อมมาอัฐลั้นเสียจีก็ตะเย่โกสั่นมิเดณีซะมาอ๋อนินคลี้โกเน้นตอได้หลูโกตีลาเสียจีก็ไอ้หลูมิรอจนหล่นตอเรยินนี่บายรอมาข่มตอเรพะยาไล่ตามิเดพะยาพะยางาเมียนิมิดาลากั่นตีเดลูกไปเปียวอะมะลาตะเย่มาก็ไม่ตีบูสุบิรอข้องขาปะเรเอเน้งก็ไม่ตีเบเนบาลุโกยิงโกวินปูยาละနောက်ပြီးတော့နေဒီလိုလောက်တာအပြစ်ကြီးတယ်ဆိုတာမသိဘူးလားကိုရင်ကငယ်သေးတော့သင်ငန်းမနိုင်ဘူးဝင်းနေတိတ်ခါပုတ်လည်းမရှိတော့ခလေးတတဖြစ်နေတာကံလည်းနေနေပြီးတော့ငါနေတဲ့နေရာမှာလာဆော့တော့ဝင်ပူလိုက်တာအပြစ်ကြီးတာကိုသိတယ်ငါခလေးတော့မကြည့်နဲ့လို့လောက်တာတရေမကနားလိုက်ပြောလိုက်နဲ့မတဲမကွယ်စကားကိုရှမ်းကိုရင်လေးကအဆင်ပြေတယ်လို့ဘာသာပြန်ပေးတယ်ဆရာနဲ့တရေမကအပြန်လန်ဆက်ပြီးပြောတယ်ငါကျင်းအောင်လို့နင်တို့တွေဘာလုပ်ပြီးမှလဲနင်တို့သားမိတော့ရည်စိုးကုတော့လုပ်ပြရမလားမလုပ်ပြီနဲ့နင်တို့လုပ်ပြီလဲမရဘူးငါကလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဒီဘဝကိုရောက်နေတာနှစ်ချို့နေပြီငါမကျေနပ်ဘူးငါကလေးကောင်းကိုပြားနေရကအရင်လိုပြန်ဖြစ်အောင်လုပ်ပြီမလုပ်ပြီလို့ကတော့ဒီကိုရင်ကိုရှင်းမထားဘူးအစားအနေနဲ့ငါခေါ်သွားမယ်အောင်ပါနင်ကများငါဆရာရှိနေတာတော့ပမာမခန့်နဲ့နင်ဖျားရှင်ရဲ့တားတော်ကိုဒီလိုလို့လို့ရလားနင်အပြစ်ဘလောက်ကြီးလဲဆိုတာသိလားအေးနင်ကလေးကိုအိမ်သားလေးထားခဲ့တာကိုငါတို့လူသားတွေကဘလို့မြင်ရမှာလဲမမြင်ရတော့နင်မိတယ်အခုချက်ချင်းနင်ဝင်ပိုးကတ်နေတဲ့ကိုရင်လေးစီကနေထွက်သွားစမ်းငါဆရာအမိတ်ရွှေကျော်ဆရာလဲအချိန်နဲ့မဟန်မှန်သိပုံရတယ်နှစ်ချို့တရေမှမဟုတ်လားမသိဘူးစကားပြောနေကထမမေးတော့ပဲနဲ့ချက်ချင်းနှင်တာတရေမကလုံးဝကိုမထွက်ဘူးဆရာကြီးလည်းငါအမိန်အောင်လွန်ဆန်နေဘာညာဆိုပြီးတော့ဒေါသပုံထပြီးထိုင်နေရကနေတရေမနာသွားတယ်တရေပူနေတဲ့ကိုရင်လေးရဲ့စပ်ပုတ်ကိုခပ်ပြီးမင်းသုံးလေးချက်လောက်ပြင်လိုက်တာတရေမတခါတည်းအော်ပြီးထွက်သွားတယ်ကိုရင်လေးကတော့အဝတ်ကလေးပုံထားသလိုခွေပြီးလဲချပြီးကြံခဲ့တယ်တရေထွက်သွားမှလည်းသိရောချက်ချင်းပဲကိုရင်ကိုသတိရအောင်လုပ်တယ်ရေမှန်းတိုက်တယ်လောက်တွေများပြီးတော့လာကြည့်တဲ့သူတွေလည်းတရေမှပြောစကားချောင်းလာမသိဘူးနေခင်းမှကြည့်တော့ကြောင်အောက်ကိုဆင်းဖို့အတွက်မဝတ်မရေဖြစ်ကြတယ်တချို့ကဘာများဆက်ဖြစ်မလဲဆိုပြီးတော့စောင့်နေကြတယ်ကိုရင်လေးကိုလည်းအဆင်ပြေလားဘာဖြစ်တာလဲသိလားဆိုတော့ကိုရင်လေးကရှမ်းလို့ဖြစ်တယ်သူစောင့်နေတော့အပင်ပေါ်ကမမဲကောင်ကြီးဆင်းလာပြီးတော့လဝါကြီးနဲ့သူ့ရဲ့ခေါင်းနှောင်ဖက်ကိုရိုက်ချလိုက်တာပဲသိရတဲ့နောက်တော့သူသတိမိသွားပြီးတော့အခုမှပြန်ပြီးသိတာတဲ့လူဆောင်တော့မှဆရာကြီးကလည်းတေချာရှင်းပြတယ်တကယ်ဆိုအဲ့ဒီတရေမကတနာဖို့ကောင်းတယ်ဘယ်လိုအကုသိုလ်ကြောင့်များတာရုခေါ်ခွင့်မရတာလဲသူကဖုန်းကြောင်းတော့မှနေနေတာကြာပြီးဆိုတော့ဦးစင်းတို့တွေကိုရင်နဲ့စာအန်တန်တွေစာကြက်တန်တွေကိုနေတိုင်းကြားနေတော့ဖះစာနဲ့ရင်သွောပုံရတယ်နောက်ပြီးတော့ဦးစင်းဖះတို့သူ့ကိုကမာဝါညက်တုံးကသူ့အရန်ပူလောင်နေပုံပဲတရေမကကမာဝါကိုမကြောက်တာမဟုတ်ဘူးသူ့ကလေးစောနဲ့ပေးကပ်ပြီးတော့နာကျင်ပြီးတော့နေတာမိဘမြတ်တာသူ့ကလေးခေါင်းပြသွားတာပြန်များကောင်းမလားဆိုတဲ့အတွင်းနဲ့နေနေပုံရတယ်တပီတော့ကိုရံမူတာကသူ့ကိုချုပ်ထားလိုက်လို့စိတ်ဆိုးသွားပုံရတယ်တေတရမကမလွယ်ဘူးနောက်ပြန်လာနိုင်တယ်ကိုရင်လေးတွေနဲ့ကျောင်းသားတွေဖရာတရားပို့လို့ကြပါဆရာကြီးစကားလဲဆုံရောကျွန်တော်စိတ်ထဲကမတင်မချဖြစ်တာတွေရှင်းသွားတယ်ပို့ပြီးလဲကြောက်လာတယ်မိဘဆိုတာဘယ်ဘဝရရောက်ဘလို့အချိန်နေမဖြစ်ဖြစ်ကိုသားသမီးတို့ဆိုအသက်တောင်စတဲ့ရဲတဲ့ဆိုတာကိုလည်းနားလေသွားတယ်ကျွန်တော်တို့လူသားတွေမပြောနဲ့အပေဘုံသားတရေမှာတော့သူ့ကလေးအတွက်ကမာဝါညှက်တာတော့အပူလောင်ခံပြီးတော့နေနေခဲ့သေးတာအော်မိခင်မြတ်တာကျွန်တော်စိတ်ထဲမှာတရေမအဖြစ်ကိုကြည့်ပြီးတော့ရွာမှာကြံခဲ့တဲ့အမိုးကိုတော့လွတ်မိတယ်စာတင်တိုင်းငယ်လေးဖြစ်တဲ့ဘုန်းတော်ကြီးကြောင့်ကိုအန်ရဲ့ကင်းမှုရာ
ရွှေကျော်ဆရာကြီးကသူ့ရဲ့အစီအနဲ့ပြုလုပ်ထားတဲ့ဆံမန်းပေါပေါတွေကိုကျောင်းဝန်းကြီးနှံ့ကိုကျေးစီတယ်။နောက်ပြီးတော့ဘာနှောက်ရှမ်းမှထပ်မကြတော့ဘူး။ဆရာတော်ကြီးပြန်ကြွားလာပြီးနောက်ပိုင်းမှာအဖိပြတ်တွေတီးတော့ဖះရှင်ရဲ့အန္တရာယ်ကင်းပဋ္ဌာန်းဒေသနာတော်ကိုအသက်မဆက်ရွဆိုစီတယ်။ဘလို့ပဲဖြစ်ပါစေကျွန်တော်စောကလိုင်းဖို့ကတော့ဖုန်းကြီးကအိမ်သားကိုလုံးဝမသွားရတော့ဘူး။တကယ်လို့သွားပြတယ်ဆိုရင်လည်းမနဲ့ပိုင်းမဲ့သွားတာညဘက်ဆိုရင်တော့ချေဦးတော်မလှည့်ဘူးဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရဏောကဇလံပြီးဆုံးပါပြီနောက်ထောင်သမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ